င်္ဂလာပါရှင်အလဲမမွတ် TV မှာကြိုဆိုပါရစေ။ဒီနေ့တင်ဆက်ပေးမယ့်ခေါင်းကြီးသတင်းတွေကတော့မြန်မာစီးပွားရေးတံခါးဖွင့်ခြင်းတရုတ်ကိုထိခိုက်မှုမရှိဘူးလို့တရုတ်စီးပွားကုသံထူးဝင်ကြီးပြောကြားဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဆက်လက်ပြီးတိလဝါတင်မော့ဖြတ်ဆက်ရုံပိုင်းညဧကမှာရှိတဲ့ညဧက900ကျော်ကိုစက်မှုလုပ်ငန်းနဲ့စိတ်ကန်းလုပ်ငန်းတွေလုပ်ကိုင်မှုအတွက်တင်တော်ခွင့်ယူမှုတွေစတင်နေပြီဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီနေ့ပထမအောင်ဆုံးတင်ဆက်ပေးမယ့်ပြည်ရင်းသတင်းကတော့မြမစီပွားရေးတံခါးဖွင့်ခြင်းတရုတ်ကိုထိခိုက်ခြင်းမရှိဘူးလို့တရုတ်စီးပွားကုသံထူးဝင်ကြီးပြောကြားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြမနိုင်ငံရဲ့စီးပွားရေးတံခါးဖွင့်ခြင်းဟာတရုတ်နိုင်ငံကိုထိခိုက်စရာမရှိဘူးလို့တရုတ်နိုင်ငံစီးပွားရေးနဲ့ကုသံရဝယ်ရေးဝင်ကြီးဌာနဒုတိယဝင်ကြီးကယနေ့ပြည်ရင်းမီဒီယာတွေနဲ့တွေ့ဆုံတဲ့ပွဲမှာပြောကြားခဲ့ပါတယ်။ထူးဝင်ကြီးကဂျပန်ကဲသို့နိုင်ငံတွေကမြမနိုင်ငံရဲ့စီးပွားရေးနယ်ပယ်တွေဝင်ရောက်လာတာဟာတရုတ်နိုင်ငံကိုထိခိုက်စရာမရှိဘူးလို့ပြောကြားခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံကိုပြည်ပရင်းနှီးမြှုပ်နှံသူတွေလာရောက်ရင်းနှီးမြှုပ်နှံဖို့သူတို့အနေနဲ့မျှော်လင့်ထားပြီးစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့တကားဖွင့်ဝါဒလိုအပ်တယ်လို့လည်းဒူးဝင်ကြီးကပြောကြားခဲ့ပါတယ်။လက်ရှိမှာမြန်မာအစိုးရအရာရှိတွေနဲ့တွေ့ဆုံစဉ်မှာမြန်မာလယ်သမားတွေအတွက်အသေးစားချင်းငွေထုတ်ချေးရေးဆေးရုံနဲ့အခြားအခြေခံအဆောက်အဦတွေမြန်မာနိုင်ငံမှာတည်ဆောက်ဖို့အပါအဝင်စီးကိန်းဆိုင်ရာကိစ္စရပ်တွေကိုလည်းဆွေးနွေးခဲ့ပြီးဖြစ်တယ်လို့သူကဆိုပါတယ်။လက်ရှိမြန်မာနိုင်ငံမှာလုပ်ကိုင်နေတဲ့တရုတ်စီမံကိန်းတွေနဲ့ပတ်သက်တဲ့အခက်အခဲတွေကိုတော့ဖြေရှင်းလို့ရတဲ့အခက်အခဲတွေဖြစ်တယ်လို့ဒူးဝင်ကြီးကပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တိလဝါတင်မော့ဖြတ်ဆက်ယုံပိုင်းမြေမှာရှိတဲ့ညဧက900ကျော်ကိုစက်မှုနဲ့စိတ်ကန်းလုပ်ငန်းတွေလုပ်ကိုင်မှုအတွက်တင်တာခေါ်ယူလျက်ရှိရဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးကြောက်တန်းမြို့နယ်တိလဝါတင်မော့ဖြတ်ဆက်ယုံပိုင်းမြေမှာရှိတဲ့ညဧက905ဧကကိုအပိုင်း၉ပိုင်းခွဲခြားငှားရဲလုပ်ကိုင်မှုအတွက်တင်တာခေါ်ယူမှုတွေစတင်နေပြီဖြစ်တယ်လို့မြန်မာစီးပွားရေးကော်ပိုရေးရှင်းရဲ့ထုတ်ပြန်ချက်အရသိရပါတယ်။ငှားရဲရမှာနှစ်ရှင်ငှားရဲပေးမှာဖြစ်ပြီးအဆိုပါတင်တာတင်သွင်းတဲ့လုပ်ငန်းရှင်တွေဟာအငှားချထားစဉ်ကာလမှာအဆိုပါမြေရဲ့လုပ်ငန်းတစ်ခုလုံးဒါမှမဟုတ်တစိမ့်တဒေတာမှာထက်ဆင့်အငှားချထားခြင်းထုခွဲရောင်းချခြင်းနဲ့ထက်စစ်လွှဲပြောင်းခြင်းတို့ကိုခွင့်ပြုမှာမဟုတ်ဘူးလို့သိရပါတယ်။စိတ်ဝင်စားတဲ့လုပ်ငန်းရှင်တွေဟာမိမိတို့ရဲ့ကုမ္ပဏီအမည်ငှားရမ်းလိုတဲ့စနစ်နှစ်စဉ်ငှားရမ်းကနှုံထားမြေအသုံးချနှုံထားရင်းနှီးမြှုပ်နှံမှုပမာဏစောင်ရွက်မဲ့လုပ်ငန်းနဲ့ကုမ္ပဏီမှတ်ပုံတင်တဲ့ငွေကြေးပိုင်ဆိုင်မှုတို့နဲ့အတူတင်တာတင်သွင်းရမှာဖြစ်ပါတယ်။လုပ်ငန်းဆောင်ရွက်ခွင့်ရသူတွေဟာမြေအသုံးချကနှစ်စဉ်ငှားရမ်းကနဲ့ဝင်ငွေခွန်ကုန်သွယ်ခွန်တွေကိုနိုင်ငံတော်ကချမှတ်ထားတဲ့ရင်းနှီးမြှုပ်နှံမှုဥပဒေများနဲ့အညီနိုင်ငံတော်ကိုပေးသွင်းသွားရမှာပဲဖြစ်ပါတယ်။လုပ်ငန်းဆောင်ရွက်လူသူတွေအနေနဲ့အလုံးမျိုးနယ်မှာရှိတဲ့မြန်မာစီးပွားရေးကော်ပိုရေးရှင်းရုံးချုပ်စက်ရုံများဌာနကိုဖေဖော်ဝါရီလ15ရက်နေ့နောက်ဆုံးထားပြီးတင်တာများကိုပေးသွင်းသွားရမှာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့2013ခုနှစ်နာဂယိုရာနှစ်သစ်ကူပွဲတော်ကိုလာရောက်လေ့လာတဲ့နိုင်ငံသားဧည့်သည်15ဦးခန့်သာရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။2013ခုနှစ်နာဂယိုရာနှစ်သစ်ကူပွဲတော်ကိုဇန်နဝါရီလ14ရက်နေ့နဲ့15ရက်နေ့တို့မှာကျင်းပပြုလုပ်ခဲ့ပြီးဒီနှစ်ပွဲတော်ကိုလာရောက်လေ့လာတဲ့နိုင်ငံသားဧည့်သည်15ဦးခန့်သာရှိတယ်လို့ပွဲတော်ဖြစ်မြောက်ရေးဗဟိုကော်မတီဝင်တဦးရဲ့ပြောကြားချက်အရသိရပါတယ်။ယခုနှစ်ပွဲတော်ကိုနာဂလူမျိုးတွေနေထိုင်တဲ့မြို့နယ်တစ်ခုဖြစ်တဲ့စကိုင်းတိုင်းဒေသကြီးလဟဲမြို့နယ်မှာပြုလုပ်ခဲ့တာဖြစ်ပါတယ်။လာရောက်တဲ့နိုင်ငံသားဧည့်သည်တွေကတော့အရင်နှစ်ကထက်ရောကြခဲ့ပြီးအခုနှစ်ပွဲတော်မှာနိုင်ငံသားခရီးသွား15ဦးခန့်သာလာရောက်မှုရှိခဲ့တယ်လို့သိရပါတယ်။ဒီလိုလာရောက်မှုရောကြသွားခဲ့ခြင်းကတော့ပွဲတော်ပြုလုပ်တဲ့လဟဲမျိုးရဲ့နည်းမြေလုံခြုံမှုအားနည်းခြင်းအပြင်ရိုးရာဝတ်စားဆင်ရင်မှုအပိုင်းမှာလည်းကန့်သတ်မှုတချို့ရှိခဲ့ပြီးဝတ်ဆင်မှုအပိုင်းမှာနှဲပေါင်းမှုရှိခဲ့တာကြောင့်ဖြစ်တယ်လို့ပွဲတော်ဖြစ်မြောက်ရေးဗဟိုကော်မတီဝင်ဦးစားမှုကပြောကြားခဲ့ပါတယ်။ဒီနှစ်နာဂနှစ်သစ်ကူပွဲတော်မှာလာကပြဖို့ခေါ်တဲ့ရွာတွေကနာဂလူမျိုးတွေကိုလည်းအရေးအတွက်ကန့်သတ်ချက်နဲ့ခေါ်တယ်လို့ဒေသခံတူရဲ့ပြောကြားချက်အရသိရပါဗျ။ဒါအပြင်ကပြတဲ့တိုင်းရင်းသားတွေရဲ့ဝတ်စားဆင်ရင်မှုကိုလည်းအရင်ကလိုဝတ်ဆင်မှုမျိုးမဟုတ်ဘဲလူမြင်ကောင်းအောင်ကန့်သတ်လိုက်မှုတွေလည်းရှိခဲ့ပါဗျ။ဒါကြောင့်အရင်လိုရိုးရာဝတ်စားဆင်ရင်မှုတွေနဲ့တင်ဆက်မှုနှဲသွားတယ်လို့လဟဲမျိုးနယ်မှာရှိတဲ့ဒေသခံနာဂလူမျိုးတူရဲ့ပြောကြားချက်အရသိရပါဗျ။အမဒီနာဂပွဲတော်လာဖို့အတွက်ကလေပြောမယ်ဆိုရင်ဒါဒီပွဲတော်ကတကယ်အမရဲ့အိမ်မက်ပဲ။ဘာကြောင့်လဲဆိုတော့အမနာဂလူမျိုးတွေကိုစိတ်ဝင်စားတူကြအောင်လို့နာဂပွဲတော်ရန်တက်ခြင်းနဲ့နောက်နာဂရိုးရိုက်လေးလာခြင်းနဲ့
แต่แม่เบ้ใช่มาลาพี่ไม่เลยสุดาเลยกูก็บอกพี่ว่าไม่สุดาพี่ไม่รู้ไม่เอาเรื่องเกี่ยวทำไมอ๋อแต่มาอันนี้อินเทอร์วิวที่เราเจอเนี่ยเจอเลยทายน่าเรามาสุดาก็เลยมาเรียนเซ็งมาจ้าเลยน้าน้าก็เนี่ยเปิดตัวพี่เช่นสักการ์ยี่ชิ้นเลยสุดาเนี่ยเจอเลยสอไอ้อินเทอร์วิวที่จะพักกันน้าก็ที่ลุงมิวเรียจ้างกับเบาที่สิ่งเนี่ยน้าก็ลุงมิวเรียนี่จ้าด้วยจ้าเลยกับมาตัวอามาเนี่ยล่าสุดเลยตัวน้าก็ลุงมิวเรียจ้างชิ
ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ရခိုင်ပြည်နယ်ကနာဂါလူမျိုးတွေနေထိုင်တဲ့ယွာတွေမှာကိုယ်အစီအစဉ်နဲ့ကိုပြုလုပ်ခဲ့ပြီးနှစ်ထောင်ခုနှစ်မှာစကနာဂါလူမျိုးတွေနေထိုင်တဲ့ခန်းဒီလေးရှိလဟဲနန်းယွန်းစားတဲ့မြို့နယ်တွေမှာတလှည့်စီပြုလုပ်ခဲ့ပြီးနိုင်ငံတော်အကြီးအကဲတွေလည်းတက်ရောက်ခဲ့ကြပါတယ်။ အခုနှစ်အတွင်းနန်းယွန်းမြို့မှာပြုလုပ်ဖို့အလှည့်ကြပေးမယ်လဲနန်းယွန်းမြို့ဟာကချင်ပြည်နယ်နဲ့နီးစပ်နေတဲ့အတွက်လုံခြုံရေးအခြေအနေအရလဟဲမြို့ကိုပြောင်းရွှေ့ခြင်းပါခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကချင်ပြည်နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးSNLD မှသဘောထားထုတ်ပြန်ချက်ထုတ်ပြန်နေဆိုတဲ့သတင်းကိုတင်ဆက်ပေးမှာ
ကျွန်တော်တို့ရဲ့ပြည်ထောင်စုအစိုးရအဖွဲ့ကချင်းပြည်နယ်ဝန်ကြီးချုပ်နဲ့ကချင်းပြည်နယ်အစိုးရအဖွဲ့ နိုင်ငံတော်သမ္မတနဲ့ပြည်ထောင်စုအစိုးရအဖွဲ့ကချင်းပြည်နယ်ဝန်ကြီးချုပ်နဲ့ကချင်းပြည်နယ်အစိုးရနှစ်ထောင်တစ်ဆယ်ရွေးကောက်ပွဲမှာမဲဆန္ဒနဲ့ရှစ်ဆယ်ရာခိုင်နှုန်းကျော်အနိုင်ရရှိခဲ့တဲ့လွှတ်တော်တွင်အင်အားအကြီးဆုံးပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကမ္ဘာငြိမ်းချမ်းရေးနိုဝယ်စုကိုရရှိခဲ့တဲ့ဒေါ်အောင်ဆန်းစုကြည်တို့ဟာပြည်ပခါတွေကို
ပေလောင်စာချုပ်ရဲ့အနှစ်သာရတွေဖြစ်တဲ့ဒန်းတူရေးနဲ့ကိုပိုင်ပြဌာန်းခွင့်ရရှိရေးကိုကျင့်သုံးလိုက်နိုင်မှုမရှိခဲ့ခြင်းအပေါ်တွင်သာအခြေခံနာကိုတည်တာထင်ရှားတယ်လို့ရှမ်းတိုင်းဒေသကြီးဒီမိုကရေစီအဖွဲ့ချုပ်ရဲ့သဘောထားကြေညာချက်မှာထုတ်ပြန်ရေးသားခဲ့ပါတယ်။